ရှောက်ရောင်းရောင်းအောင်မြင်ခဲ့ရပါတော့ပရိသတ်တွေလည်းအရင်ဟိုအားပေးခဲ့တဲ့အတွက်လည်းအများကြီးဝမ်းသာပါတယ်အဲ့ဒီအတွက်နောက်ထပ်ထပ်လို့ဖို့လို့လည်းအင်အားတွေလည်းအများကြီးရှိပါတယ်ထပ်လည်းလုပ်ချင်ပါတယ်အခွင့်လဲစီစဉ်မယ်ပေါ့နော်စိတ်ကူးထားတာပေါ့လို့ဇေရောအကောင့်တင်ပေါ်ပြသေးဘူးလောက်တာတော့လုပ်ချင်မှာတဲ့နော်အကောင့်တင်ပေါ်ပြတဲ့အကြောင်းရလဲတယောက်ချင်းစီရလဲ individual ကလည်းတယောက်ချင်းစီရလဲအိုအလုပ်တွေကိုစီကိုစီလုပ်နေကြရတဲ့အခါကျတော့ပေါင်းပြီးတော့လှုပ်ရဖို့လိုကြတယ်ခါကြတော့အချိန်ခက်ခဲလေးတွေရှိရယ်ဒါပေမဲ့တချင်းပိုင်းတွေကအစာပေါ်တော့ရွေးချယ်မှုတွေကအစအများကြီးစဉ်းစားရတာရှိရယ်ပေါ့လွယ်လွယ်လေးလုပ်လို့မရတဲ့ဟာဖြစ်နေတဲ့ခါကျတော့နည်းနည်းအချိန်ပိုယူရတဲ့သဘောပါဟုတ်ဝန်တာတော့ဗောနော်တိုင်းထက်လို့ပါဝန်တာပဲနေမလားအဖေပါဆိုတော့ပျော်တာ
ရဲ့စေတနာလေးလွတ်လပ်ရေးနေ့မှာအပြေးပြိုင်နေတာကိုကိုသားလေးကိုသမီးလေးကိုပဲနိုင်စေချင်တာပဲလေဒါမိမာရိုင်းရဲ့စိတ်ဆန္ဒမိမာရိုင်းရဲ့သဘောပေါ့လေအဲ့တော့ဘာဖြစ်ဖြစ်ကိုမွေးထုတ်ခဲ့တဲ့သားသမီးကအခုချိန်မှာဘာဖြစ်ဖြစ်ဖြစ်ကောင်းတဲ့နေရာလေးတစ်ခုမှာရက်တည်နိုင်တာတွေ့တော့ဒါမိဘကြောက်ရဲ့ခံစားချက်ကတော့ပြောပြစရာမလိုတော့ဘူးထင်ပါတယ်ဟုတ်အဖေလက်ထက်ထဲကနေအခုချိန်ထိချစ်ပြီးတော့အားပေးခဲ့ကြရတယ်။သမီးလက်ထက်ထိဆက်လက်ပြီးတော့ချစ်ခင်ပေးခဲ့ကြရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်။ဟုတ်ပါတယ်။ဒီတော့ဘာပြောကိုယ်ဆိုလဲဒီနေ့တစ်ထိရင်ဘတ်ထဲမှာရှိနေတယ်ထားတယ်ဆိုတော့ပိတ်သက်ကိုကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်များအလုံးနဲ့အမြဲဆုံးချစ်ပါရစေ။ Don't let me get there we go.Tenía el pueblo talle, donde ya va la pewe. Oh, you see, Jamaica, oh, towers and seas.